मीडिया उम्रे ने प्यांगले ससे पिवोट्रे अचें चें शाव ठामु पिलो के बे में बबेरे म्यू ने टियायोंगा पाइमोने ने जाने का पाइशे तंगे जेने मीडिया दमा सुसु पाउंगा उरो को नाइन्या नो अचीन्यो प्यासे मु पोमा गाया गा खागुए अम्यें जो प्यो ठाम छे ठाउंडा नन्ने सी चामा लाई बारे आउटो बाला सचावे ने मा पिलो के रे तरे ये टपुए गा टियासुए सुठारे पाइमोने ने जाने अमुए सतों चें म्याओ यों चें मा बबेरे म्यू ने टिया दुजी गा जाने दाई पाइशे को जो में खाई पाइशे ये तंगे चें को ये में छो टाउंगे एरिडा को नाइसाइन आउ एरिडा को वेंटे ने तरे डा को में वतान रोगो ထောင်နဲ့နှစ်စီချမှတ်လိုက်တာဖြစ်ပါတယ်အခုလိုပြစ်ဒဏ်ချမှတ်မှုပေါ်တရားစွဲခံရသူတွေရဲ့ဥပဒေအကျိုးဆောင်တရားလွှတ်တော်ရှင်နေဦးကျော်ဝင်းကသမရလက်မှတ်ထိုးပြီးအတီးပြုတ်ပြီးဖြစ်တဲ့သတင်းမီဒီယာဥပဒေနဲ့ပြောင်းလဲစစ်ဆေးနိုင်ဖို့တင်ပြမှုတွေပြုလုပ်ခဲ့ပါတယ်တရားရုံးကအကြိမ်ကြိမ်လျှောက်ပြီးအပြစ်သက်ရှောင်လဲချက်တွေမှာလဲဥပဒေပြောင်းစစ်ပေးဖို့တင်ပြမှုတွေပြုလုပ
ဒီမီဒီယာလောကိုကျင့်သုံးမှုအတွက်ကိုကျွန်တော်တို့ကရုံးစင်းစင်းကိုကျွန်တော်တို့တင်ပြပြီးတော့မှကျွန်တော်တို့ဆက်လက်ဆောင်ရွက်မှာပေါ့နော်ဆိုလိုတာမထက်မသုံးတာဘူးဗျာထက်ပြီးတော့မသုံးတာဘူး तू ကဆွဲချက်တင်ထားတဲ့ပုံမှန်အပေါ်မှာပဲအပြည့်ရှိသလားမရှိဘူးလားဒါကိုပဲသုံးတာတာပါနှစ်နေလို့နှစ်နှစ်ချလိုက်ရတယ်ငွေရောရောချလိုက်ရစရာဆိုတော့ तू ကနှစ်နှစ်အပြည့်ချတာပေါ့ဒီကတန်းကျတော့ငါတို့မှပြည်သူလူထုနေတဲ့ဘယ်တော့အကျိုးခံစားခွင့်ဆိုတော့တစ်ခုမှသူတို့မပြီးဘူးလေဒါကတော့ခံစားခွင့်ရှိရမှာပေါ့သူပြောတဲ့ငါမှမီဒီယာဥပဒေနဲ့သွားတာမီဒီယာတယောက်ကမီဒီယာဥပဒေတော့ရှိရမှာပေါ့မီဒီယာဥပဒေနဲ့နိုင်ငံသားနိုင်ငံနိုင်ငံရေးလို့တာမဟုတ်ဘူးပြည်သူလူထုသိအောင်ပြီးတော့ခုနကဆိုတာတရင်နောက်ဆိုတာသူတို့မေးဘူးတယ်လေဟိုပြည်သူလူထုကတရင်နောက်ကိုတဲ့လက်ကင်လို့ထိုးတော့လုပ်တယ်တဲ့ငါတို့ကဘာမှလုပ်တာမဟုတ်ဘူးတကယ်အခုဘာဖြစ်လာလဲဆိုတော့ဥယျာဉ်ရှိတဲ့လူကဥယျာဉ်အားကိုးတယ်ကွာအာဏာရှိတဲ့ကောင်အာဏာအားကိုးပြီးလုပ်တာပဲဒီလိုပေါ်ပဲမီဒီယာဥပဒေကိုတရားဝင်ပေါ်ထွက်ပြီးသားဖြစ်နေတယ်နောက်ပေါ့မီဒီယာကျင့်ဝတ်ဆိုတဲ့စာအုပ်ကိုလည်းတရားသူကြီးရဲ့လက်ဝဲမှာကင်ထားပြီးတော့ကြည့်ထားရတယ်ကျမတို့ကိုယ်တိုင်သက်သေထွက်ခဲ့ရတဲ့သိတယ်အဲ့အတွက်ကြောင့်အခုလိုမျိုးပေါ့နော်နှစ်နှစ်ဆိုတဲ့ဟာအရင်ဆုံးပြစ်ဒဏ်ဖြစ်နေတယ်အဲ့ဒီပြစ်ဒဏ်ကိုအခုလိုမျိုး95ခါခွေတက်ပြီးတော့ဒီဥပဒေပုံကျင့်ထုံးနဲ့ပဲအခုလိုမျိုးဒီပပန်းရန်ယုံကနေပြီးတော့အမိန့်ချလိုက်တယ်ဆိုတော့ဒါကလုံးဝမီဒီယာသမားတွေမတရားမျှတမှုတစ်ခုပဲတမင်သက်သက်မီဒီယာသမားတွေကိုဟိုတမင်တကာအမြင့်ဆုံးပြစ်ဒဏ်ချလိုက်တယ်လို့ပဲကျမအနေနဲ့မြင်တယ်ဒါကလုံးဝမတရားမှုပဲဟုတ်မက်ဆီမန်တီဒီပြစ်ဒဏ်ကြားပါတဲ့အတွက်အကယ်လို့ရင်ထဲမှာကောင်းလည်းမကောင်းချိန်လည်းမချိန်တော့ဘူးနော်ဒီကိစ္စနဲ့ပတ်တယ်လို့နောက်ပြီးတော့ပြောစာကိုလည်းသူကဗာလဲဆိုတော့ရှင်းပြောရရင်တော့ဒါဖြစ်တင်ဖြစ်တတ်တဲ့ကိစ္စလည်းမဟုတ်ဘူးမီဒီယာသမားတွေကိုအမြင့်ဆုံးပြစ်ဒဏ်ချမှတ်မှုဟာမီဒီယာဖိနှိပ်မှုတရားဖြစ်တယ်လို့ဆိုကမီဒီယာသမား၃ဦးကဗပဲတန်းတရားရုံးရှေ့မှာစန့်ကျင်ကန့်ကွက်မှုတွေပြုလုပ်ခဲ့တယ်လို့သိရပါတယ်ရမ်းများတယ်ဗျာအရမ်းများတယ်ဟုတ်ကဲ့ဟုတ်ဒီကဲပါဗျာဒီကဲပါဗျာဘယ်လိုလဲလောကကိုလေဘယ်လိုလဲဒီဘက်လဲဘယ်လိုလဲမင်းကလောကထိုင်နေတာဟုတ်ကဲ့ပါဗျာလမ်းတော့ပြည့်နေတဲ့ပြည့်ရတာပါဒီကဲပါအဲ့တော့ပါနော်ရမ်းများတယ်ဗျာရမ်းလာလောကကြီးသုံးပါတယ်ပါအခုနည်းနည်းထောင်းနဲ့နည်းနည်းချမှတ်ခံရသူကိုမင်းဝတ်တန်းကလည်းအခုအမိတ်ဟာအရမ်းများပြီးမီဒီယာတစ်ခုလုံးကိုချိန်ချောက်တယ်လို့ဖြစ်ကအစိုးရဟာစတုဒ္ဓမန္တန်ကိုချိန်ချောက်နေသည်၍ဒီမိုကရေစီကိုသွားနေတယ်ဆိုတာမဖြစ်နိုင်ဘူးလို့အချုပ်ခန်းအတွင်းကနေလှမ်းအော်ပြောခဲ့ပါတယ်။နိုင်ငံတော်အကြီးညိုပြည့်စုံမှုပုံမှန်905ခါခွေရဲ့အမြင့်ဆုံးပြစ်ဒဏ်ချမှတ်ခံရတဲ့ဘိုင်မိုးတက်နေချာနယ်က9ဦးကိုနနက်9နာရီဝန်းကျင်မှာအချုပ်ကားနဲ့ယုံထုတ်ခဲ့ပေမဲ့နေ့လယ်17နာရီလောက်မှာသတင်းရတဲ့ဖွဲ့ကစူပါကတ်စတန်ကားနဲ့ပြန်လည်ခေါ်ယူသွားခဲ့ပါတယ်။